do re do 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 so dan tu ni mia la pa le ko ba so re do la twe so she go to twe a တရားမြတ်တမ်းမှုအတွက်အမျိုးသမီးများဖက်တကူချင်းဟာ1995ခုနှစ်ဖေဖော်ဝါရီလ18ရက်နေ့မှာအိန္ဒိယနိုင်ငံနယူးဒယ်လီမြို့မှာစတင်ဖွဲ့စည်းခဲ့တဲ့ဖွဲ့စည်းဖြစ်ပါတယ်။လာမယ့်2025ခုနှစ်ဖေဖော်ဝါရီလ18ရက်နေ့မှာကျွန်တော်တို့ဒီည30ပြည့်တော်မှာဖြစ်ပါတယ်။စတင်ပေါ်ပေါက်လာပုံကတော့ကျွန်တော်တို့ဒီရှစ်လေးလုံးရေးတော်ပုံကနေပြီးတော့ကျွန်မဒီဒီမိုကရေစီရေးလှုပ်ရှားခဲ့ကြတဲ့ဒီအမျိုးသမီးတွေတဲကနေပြီးတော့အိန္ဒိယမြန်မာနယ်စပ်ကိုရောက်ရှိလာတဲ့ဒီအမျိုးသမီးတွေတဲကမှအမျိုးသမီး3ဦးကနေပြီးတော့ကျွန်မအချင်းချင်းအမျိုးသမီးဖွဲ့စည်းရှိဖြစ်နေဆိုပြီးတော့ကျွန်မတို့ဒါစပြီးတော့ကျွန်မဟိုဖွဲ့စည်းခဲ့ကြတာဖြစ်ပါတယ်ပေါ့မြန်မာနိုင်ငံအမျိုးသမီးညနဲ့ခွင့်ရင်းများဆိုင်ရာအဖွဲ့ WWDB ဆိုပြီးတော့ကျွန်မအညီပေးပြီးတော့ကျွန်မဖွဲ့စည်းခဲ့ကြတာဖြစ်တယ်ပေါ့နော် WG အဖွဲ့စည်းဟာခွန်အရေးကိုအခြေခံတဲ့အဖွဲ့စည်းဖြစ်ပါတယ်အဖွဲ့အစည်းမှာမြို့သူမဆိုအမျိုးသမီး18နှစ်အထက်အားလုံးစုဝေစားပြီးပါဝင်လို့ရပါတယ်အဖွဲ့မှာဝင်ပြီဆိုရင်တော့ဒါလိုက်နာရမယ့်စီမီစီကန့်နေမူဝါဒတွေလည်းရှိပါတယ်။ကျမတို့အဖွဲ့စီမှာဆိုရင်နှစ်နှစ်တကြိမ်နီလာခံရင်ပါလေးရှိပါတယ်။နီလာခံမှာဆိုတယောက်လာတဲ့ကိုယ်စီမံရေးကဘဝလုံးမှုဆောင်ကော်မတီဝင်စီမံကောက်ခွဲမှုတွေကိုလျှက်ဝက်မဲ့စမဖြစ်မဲ့ပေးလျက်ရှိပါတယ်။ကျွန်တော်တို့ WG ဖွဲ့စည်းမှာဆိုလို့ရှိရင်လုပ်ငန်းစဉ်3ခုနဲ့ဌာနတစ်ခုရှိပါတယ်။လုပ်ငန်းစဉ်3ခုမှာဆိုလို့ရှိရင်ကျွန်တော်တို့ဒီငင်းချိုင်းနဲ့ပြန်လည်တင်မြှင့်ရေးလုပ်ငန်းစဉ်နဲ့အမျိုးသမီးနိုင်ငံရေးစွန့်ရင်မြင့်တင်ရေးလုပ်ငန်းစဉ်နဲ့ဒီအမျိုးသမီးများပေါ်စံဖတ်မှုစန့်ကျင်ရေးလုပ်ငန်းစဉ်ဆိုပြီးတော့ကျွန်တော်တို့လုပ်ငန်းစဉ်3ခုရှိတယ်ပေါ့နော်။ဌာနကတော့ကျွန်တော်တို့သတင်းနဲ့သုတေသနဌာနဖြစ်ပါတယ်။ဒါမြန်မာပြည်မှာဝင်ပြီးနောက်ပိုင်းမှာဆိုတော့ဒါအမှု300ကျော်ကျွန်တော်တို့ကူညီနိုင်ခဲ့တယ်။ကျွန်တော်တို့နှစ်သစ်ဆွေးနွေးပေးချင်နေလုပ်ခဲ့တယ်။အဲ့ဒီ theme မှာကျွန်တော်တို့အမှု90ကတရားရေးကိုတွားနိုင်တယ်ပေါ့နော်အဓိကဒီတရားရင်ဆိုင်နိုင်ခဲ့တယ်အဲ့ဒီ theme မှာ90ကကျွန်တော်တို့တရားမျှတရေးကိုဒါကျွန်တော်တို့ရခဲ့တယ်ပြီးလို့ရှိရင်ကျွန်တော်တို့ဒေတာမှဆိုတော့ဒါအကြံဖက်မှုတွေကအင်မတန်များတဲ့ဒေတာဖြစ်တဲ့အဲ့မှာဆိုရင်ဒါလေဘဲဆိုင်ရာအကြံဖက်မှုကြောင့်ပေါ့နော်ဒါမရင်းကျင့်မှုတွေကြောင့်ဒီမလိုလာအပ်တဲ့ကိုဝင်ဆောင်မှုတွေရှိတယ်ဒါကျွန်တော်တို့ကလေးတွေဆို10ဦးပေါ့နော်ကျွန်တော်တို့ကလေးတွေအဖွဲ့စည်းအနေနဲ့ကျွန်တော်တို့ဝေးနိုင်ခဲ့တာတွေလည်းဒါကျွန်တော်တို့အောင်မြင်စွာပေါ့နော်လုပ်ပေးနိုင်ခဲ့ပါတယ်ကျွန်တော်ကျွန်တော်တို့ပြောပြသလိုပဲဒီအသိပညာဆွေးနွေးပွဲတွေကျွန်တော်တို့လုပ်တဲ့အချိန်မှာပေါ့နော်ဒီအလူဦးရေ8000ကျော်ပေါ့နော်ဒါကိုကျွန်တော်တို့ကျွန်တော်တို့အသိပညာဆွေးနွေးပွဲတွေကတွားရောက်လာနေပေါ့နော်ပြီးလို့ရှိရင်လည်းဒါကျွန်တော်တို့နိုင်ငံရေးဆွေးနွေးမိတီတွေလုပ်တဲ့အချိန်မှာအမျိုးသမီးတွေကဒါကျွန်တော်တို့လူငယ်ခေါင်းဆောင်ပေါ့နော်ဒါ30ထက်မနည်းကျွန်တော်တို့ဝေးထုတ်နိုင်ခဲ့တယ်အဲ့ဒီ30တွေကဒီကျွန်တော်တို့အဖွဲ့အစည်းတွေမှာပေါ့နော်အလုပ်တွေလည်းဒါပြန်လာလို့ဒါဖြစ်ပါတယ်ပြီးလို့ရှိရင်ဒါ emergency response ပေါ့နော်အရေးပေါ်ကာလအထက်ကဒီ covid ကာလမှာဆိုတော့ကျွန်တော်တို့ covid တက်တော့ပေါ့နော်ဒီစားနေရေးခါတွေအိမ်ထောင်စု9000ကျော်ပေါ့နော်ဒါကျွန်တော်တို့ပံ့ပိုးပေးနိုင်ခဲ့တယ်လိုအပ်တဲ့စေဝါတွေဒီကာကွယ်ရေးပစ္စည်းတွေပေါ့နော်ဌာနဆိုင်ရာတွေမှာကျွန်တော်တို့ပံ့ပိုးနိုင်ခဲ့တယ်ဒီ covid center တွေနဲ့ပေါ့နော်ဒါကျွန်တော်တို့မြောင်များစွာဒါကျွန်တော်တို့ပံ့ပိုးပေးနိုင်ခဲ့တာဖြစ်ပါတယ်ကျွန်တော်တို့ WG ရုံးကတော့စကိုင်းတိုင်းနဲ့ချင်းပင်နယ်အတွင်းမှာအဓိကလှုပ်ရှားဆောင်ရွက်နေတဲ့အဖွဲ့အစည်းဖြစ်ပါတယ်ရှင်။ကျွန်တော်လှုပ်ရှားမှုတစ်ချောင်းပါဆိုရင်ဒီတိုင်းရဲ့စနစ်ကထားမှုအကူအညီတွေကိုကျွန်တော်တို့တောက်လျှောက်ပေးတိုင်ခဲ့တယ်ပေါ့နော်။အဲ့ပေးမယ့်မူရအောင်ပါဆိုရင်ကျွန်တော်တို့အခြေခံစနစ်ရိခါတွေ၊စေဝါတွေကျွန်တော်တို့အခြေခံလူသုံးခုပစ္စည်းတွေကျွန်တော်တို့ပေးနိုင်ခဲ့ပါတယ်။အဲ့လိုမျိုးပေးမယ့်မူကြောင့်မို့လို့တို့ရဲ့လည်းကျွန်တော်တို့လိုအပ်ချက်တွေကျွန်တော်တို့အဆင်ပြေလာတယ်ပေါ့နော်။ဒီမှာတို့ရဲ့နေတူကဒီအခက်ခဲတွေကြောင့်မို့လို့တို့ရဲ့စိတ်ဖိစီးမှုတွေလည်းရောကြလာပါတယ်။ဒီမှာကျွန်တော်တို့ဒီရဲ့ရွာလူထူရဲ့ယုံကြည်တာကိုမှုလည်းကျွန်တော်တို့ပို့ပြီးတော့မှရရှိလာပါတယ်။ဒီမှာကျွန်တော်တို့ဒီအခက်ခဲစိတ်ခုပေါင်းများစွာပေါ့နော်။ဒီလူကြုံရေးခက်ခဲစက်သွေးရေးခက်ခဲ၊ရန်ကြီးခက်ပေါင်းများစွာနေပြီးတော့မှကျွန်တော်တို့ရဲ့လုပ်ငန်းစဉ်တွေ၊စီမံချက်တွေကျွန်တော်တို့ရဲ့လှုပ်ဆောင်မှုတွေကိုဆက်လက်ပြီးတော့မှအကောင့်ထဲပေါ်ဆောင်ရွက်နေပါတယ်ရှင်။ကျမတို့အမှုအကိစ္စတွေကိုလိုက်ပြီးတော့စုံစမ်းတဲ့အခါမှာဆိုလို့ရှိရင်လေဒီကျူးလွန်တဲ့သူဘက်ကပေါ့နော်ကျမတို့ကိုရံမူတာတွေနောက်ဟိုတချို့နေရာတွေဆိုကျမတို့ဓာတ်နဲ့တောင်လိုက်ခံရတဲ့အနေအထားတွေပေါ့နော်ဒီစိန်ခေါ်ချက်တွေကိုလည်းအများကြီးကျမတို့ကြုံတွေ့ခဲ့ရတယ်ပေါ့နော်ပြီးလို့ရှိရင်ဒီ2021
အလွန်ကာလပေါ့နော်ကျွန်တော်တို့ဒီအာနာသိမ့်မှုတွေဖြစ်ပြီးတဲ့အချိန်မှာကျွန်တော်တို့တွေဆိုလို့ရှင်တဲ့ဒါကိုယ့်ရဲ့ဒေတာမှာဒီလူမှုဆန်ဟိုလူမှုဆန္ဒပြမှုတွေမှာကျွန်တော်တို့ဥစားဥရွေးနဲ့ပါဝင်ခဲ့တယ်ပေါ့နော်အဲ့လိုမျိုးပါဝင်ခဲ့ရခါနေပြီးတော့ကျွန်တော်တို့တွေဒီထွက်ပြေးတိမ်းရှောင်ရတဲ့အိမ်ကြီးချင်းနိုင်ငံတွေကိုထွက်ပြေးတိမ်းရှောင်ရတဲ့အနေအထားတွေလည်းကျွန်တော်တို့မှာကြုံတွေ့ခဲ့ရတယ်ပေါ့နော်အဲ့လိုမျိုးထွက်ပြေးတိမ်းရှောင်ရတဲ့အခါမှာဆိုလို့ရှင်လဲကျွန်တော်တို့တွေကတာမန်ပြည်သူတွေတွာလာတဲ့နန်းမျိုးကိုကျွန်တော်တို့တွာလို့မရဘူးပေါ့နော်ကျွန်တော်တို့တွေကိုဖန်ဝန်းထန်ထုတ်ထားတဲ့အခါမှာကျွန်တော်တို့တွေကတကယ်တော်တဲ့တောင်းတဲ့တွေကနေပြီးတော့ကျွန်တော်တို့ခက်ခဲကြမ်းတမ်းစွာနဲ့ကျွန်မဆိုလို့ရှင်ကလေးတစ်ဖက်နဲ့ပေါ့နော်အဲ့လိုမျိုးတွေနဲ့ကျွန်တော်တို့ဒါကိုယ့်ရဲ့အသက်လုံခြုံရေးအတွက်ကိုကျွန်တော်တို့တွာလာခဲ့ရတယ်ပေါ့နော်ဖြတ်တန်းခဲ့ရတဲ့အနေအထားတွေရှိတယ်ဒီ2021မှာကျွန်တော်တို့ကစိန်ခေါ်မှုလို့ပြောတဲ့အခါမှာမပြောမဖြစ်ကျွန်တော်တို့အတွက်ကစုံရှုံမှုကြီးပေါ့နော်ကျွန်တော်တို့အခွင့်အရေးအတွက်ကြီးမားတဲ့စုံရှုံမှုတစ်ခုကိုလည်းကျွန်တော်တို့ကြုံတွေ့ခဲ့ရတယ်ပေါ့နော်ကျွန်တော်တို့ဒေတာပေါ့နော်ဒီကလေးတဟန်းခံတက်မှာကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဒီစီမံခန့်ခွဲမှုကော်မတီဝင်လည်းဖြစ်တဲ့နောက်ဒါရိုက်တာအဖွဲ့ဝင်တယောက်လည်းဖြစ်တဲ့ပေါ့နော်ကျွန်တော်တို့ဒီမတ်ကြုံမထက်မီပေါ့နော်ဆိုတော့အများကတော့ကျွန်တော်တို့အခုလို့ခေါ်ကြရဲဆိုတော့အာခုကိုဒီစစ်ကောင်စီကနေပြီးတော့ကြမှာပစ်လိုက်တဲ့ချီချောင်းလို့ကျွန်တော်တို့အာခုကဆိုလို့ရှိရင်ဒါအသက်ပေးခဲ့ရတယ်ပေါ့နော်အဲ့ဒီဟာကလည်းကျွန်တော်တို့ဖက်စီအတွက်ကြီးမားတဲ့ဆုံးရှုံးမှုနဲ့စိန်ခေါ်ချက်ကြီးဖြစ်ပါတယ်လို့ကျမတို့ WG အဖွဲ့ရဲ့အာနာတင်းမီနောက်အစိမ်းခုံမှုများသက်ရှိခဲ့ပါတယ်ကျမတို့အာနာတင်းမီနောက်ပိုင်းမှာကျမတို့အဖွဲ့ဒါရိုက်တာတယောက်ကိုလည်းကျမတို့ဆုံးရှုံးခဲ့ရတယ်ကျမတို့ရင်းဝင်တန်းနေနေလည်း905ကကြီးပြန်ဖောင်းလန်းထုတ်ခံထားရတယ်ပေါ့နော်ကျမတို့905ကကြီးနဲ့ဖောင်းလန်းထုတ်ခံထားရတဲ့အတွက်ပေါ့နော်ရင်းဝင်တန်းနေနေမကြခင်မှာတိတ်ဆောင်ရတာတွေ work for home လုပ်ရတာတွေလုပ်ငန်းစဉ်တွေကို online ကနေတစင်အကောင့်နဲ့ဖော်ရတဲ့ကျမတို့များစွာခက်ခဲဖြစ်ရပါတယ်ရှင်အာကျမတို့အဖွဲ့ကအဖွဲ့ချုပ်နဲ့ဘယ်လိုမျိုးချင်းစစ်ဆောင်ရွက်မှုတွေလုပ်လဲဆိုတော့အဖွဲ့ချုပ်ကပေါ့နော်ကျမတို့ကိုပံ့ပိုးမှုတွေနည်းပညာရပံ့ပိုးမှုတွေလည်းရှိတယ်ပြီးလို့ရှိရင်ကျမတို့လိုအပ်တဲ့ရန်ပုံငွေတော်တော်ကောင်းပေါ့နော်လိုအပ်တဲ့ချင်းစစ်ပေးတဲ့ဟာတွေပေါ့နော်အလူရှင်တွေနဲ့တော်တော်ကောင်းမဟာမိတ်နဲ့တော်တော်ကောင်းပေါ့နော်အဲ့လိုမျိုးတွေမှလည်းကအဖွဲ့ချုပ်ကမြောက်များစွာပံ့ပိုးပေးတာဖြစ်ပါတယ်အဲ့တော့ကျမတို့အဖွဲ့အနေနဲ့ဘယ်လိုမျိုးhuman resource တွေပြန်လည်ပံ့ပိုးပေးလဲဆိုတော့ဒါကျမတို့ဒီအတွင်းဘုဖွဲ့တွေလည်းပေါ့နော်ကျမတို့ခေါင်းဆောင်တွေကလုံလာခဲ့တာရှိတယ်။ပြီးရင် program တွေမှာပေါ့နော် coordinator တွေလည်းဒါလုံလာခဲ့တာရှိတယ်။ပြီးလို့ရှိရင်ဒါကျမတို့ဒီ advocacy team တို့လည်းကောင်းဒါ peace mission team တို့လည်းကောင်းပေါ့နော်အဲ့ဒီမှာလည်းဒါစစ်စစ်ပြတ်မပြတ်ပေါ့နော်ပါဝင်လာခဲ့တယ်။ပြီးလို့ရှိရင်ဒါ policy board member ပေါ့နော်အဲ့ဒီမှာဆိုရင်ဒါကျမတို့ပါဝင်ခဲ့တာရှိပါတယ်။ select ပြီးမှ university ပါဝင်တာဖြစ်ပါတယ်။ပြီးလို့ရှိရင်ဒါကျမတို့လှုပ်ရှားမှုတွေတို့လည်းကောင်းပေါ့နော်အဖွဲ့ချုပ်ကမြေကပစီမှာလှုပ်ရှားမှုကိုပို့ရလို့တဟားရနေရှိပေါ့နော်အဲ့လိုမျိုးမှာဆိုရင်တော့ကျွန်တော်တို့လှုပ်ရှားမှုတွေအနေနဲ့ပူပေါင်းဆောင်ရွက်မှုတွေရှိတယ်ကေကွေစီအနေနဲ့ကတော့ပေါ့နော်တိတိကျကျတော့ကျွန်တော်တို့ပူပေါင်းပါဝင်မှုတွေအများကြီးလုပ်ခဲ့တာရှိပါတယ်ပေါ့ WRWAB အဖွဲ့အစည်းဟာပေါ့နော်ကျွန်တော်တို့ဒီအခုတော့ WG လို့ခေါ်ကြတာပေါ့လေဒီအဖွဲ့အစည်းရဆိုလို့ရှိရင်ကျွန်တော်တို့ဒီအမျိုးသမီးများဖွဲ့ချုပ်မြန်မာနိုင်ငံ WLB စတင်ပေါ်ပေါက်ဖို့အတွက်လည်းအားကျုံးမှန်တဲ့နဲ့အများကြီးစူးစမ်းခဲ့ကြတဲ့အဖွဲ့အစည်းဖြစ်တယ်ဆိုတော့ဒီ WLB ကိုစတင်ဖွဲ့စည်းခဲ့တဲ့အဖွဲ့အစည်းချိန်မှာလည်းပါဝင်ခဲ့တဲ့အဖွဲ့အစည်းတစ်ခုဖြစ်တယ်နဲ့ပေါ့နော်တတိယဖြစ်ပြောရလို့ရှင် founding member လည်းဖြစ်တယ်ပေါ့ဆိုတော့ WLB ကိုဘလောက်ထိအောင်ကျွန်တော်တို့မြုံလင့်တယ်လဲဆိုလို့ရှိရင်အဲ WLB စတဲ့ပေါ်ပေါက်ဖို့အတွက်ကိုဒီတိုင်းရင်းသားအခြေပြုတဲ့အမျိုးသမီးဖွဲ့စည်းတွေနဲ့ကျွန်တော်တို့ဒီနေရာဒေသအသီးသီးမှာရှိနေတဲ့အမျိုးသမီးတွေကိုစုဆောင်ပြီးတော့ကျွန်မဟိုအဖွဲ့အစည်းတစ်ခုအဖွဲ့ချုပ်တစ်ခုအနေနဲ့ဖြစ်လာဖို့အတွက်ကိုအများကြီးစူးစမ်းခဲ့ကြတယ်ပေါ့နော်အဲ့ဒီအထဲမှာဆိုလို့ရှင်လေကျွန်မတို့ရဲ့ခေါင်းဆောင်တွေ WG ရဲ့ခေါင်းဆောင်တွေလည်းအများကြီးစူးစမ်းဆောင်ရွက်ခဲ့တာတွေကိုကျွန်တော်တို့သိရပါတယ်ပေါ့